ဟုတ်တယ်ဟုတ်အာပပအဝင်တွေကဟိုအခုဆိုတကယ်ဆိုလို့ရှိရင်ပေါ့နော်သူတို့ပြန်လာရတော့မှာပေါ့နော်ဂျွန်လာဆိုပြန်လာရတော့မယ်ဆိုပြီးတော့ပြောထားတဲ့ဟာနေပြီးအခုကဂျွန်15အထိပြီးဝင်ပိတ်လိုက်တာလားမသိဘူးအဲ့တော့သူတို့တွေနည်းနည်းပုံနောက်ဆက်သွားပါပေါ့နော်အဖေတို့ကဟိုချိုင်းနာမှာသူတို့လော့ကဒေါင်းလို့မမိနေရပါပေါ့နော်အဲ့တော့အရင်ပြန်လာချင်းနေတာသူလည်းမပြန်လာရတော့စိတ်တည်းကြနေရတယ်ဘာလ
နိုင်ငံလုံးပါတူနိုင်ငံအဖေတကားအဖေလည်းဟင်းနေရင်ချက်တန်းနေပေါ့နော်သူတယောက်တည်းဟင်းနေချက်စားနေရတယ်ဆိုပြီးတော့အဲသူလည်းအများနဲ့ Facebook သုံးပြီးတော့အများနဲ့သူကကိုယ်ပြန်အားပေးပြန်အားပေးဆိုဘယ်လိုလဲဆိုတော့သူတမီဖိုတိုရှူတွေလုပ်တဲ့ဟာတွေနေတိုင်းသမီးတင်လိုက်ဆိုတော့ first share သူပဲဟောနော်အဖေကအဲ့လိုမျိုးတွေအရန်အားပေးနေတာသူအရန်ပြင်သွားတော့လုပ်စရာမရှိတော့သမီးပုံတွေထိုင် share နေတယ်ဟောအဖေနဲ့ကဘယ်လိုမျိုး relationship ရှိလဲအဲ့ဒါလေးပြောပြအဖေနဲ့ relationship ကအဘယ်လိုပြောရမလဲဆိုตาผ่าเว้ยเนาะอเมเนี่ยก็ปูပြီးတော့ close ဖြစ်တယ်ဒါပေမဲ့အဖေเนี่ยเนี่ยเนี่ยဆိုလို့ရှင်อ่ะยုတ်ยันดูเลยပြောရပါเนาะခုနကတော့อเมကိုမြင်ဖို့ရတယ်อเมเนี่ยလည်းดูပဲเนาะอเฟเนี่ยလည်းดูပဲအဖေဘက်ကလူတွေဆိုတော့ဒါခင်မောင်อีငငယ်อ่ะยုတ်ဆိုတော့အများနဲ့ကြောက်တတ်ကြရပါเนาะအဲ့လိုအဖေเนี่ยကိုနှစ် you know အသက်ကိုနှစ်ရတော့อเฟကိုပထမဆုံးမြင်ဖူးတာဒါပေမဲ့တွေ့တွေ့ချင်းမှာလုံးဝဟိုဘလိုအရင်တော့ကတ်တာအဖေကိုလေအဖေအရင်တော့ကတ်သွားကြည့်ရလေစိတ်ကသွားကြည့်လာတဲ့အချိန်မှာသွားအဲ့လိုသွားကတ်ပြီးတော့ပထမဆုံးနေ့မှာပပနဲ့မမကြားမှာအိတ်မယ်လို့အဖွားကဆွဲပြီးသူနဲ့ပေးအဲ့လိုမျိုးရောနော်အဖေကိုအရင်ကတ်တယ်နောက်ကြီးလာတဲ့အထိလည်းအဖေနဲ့အဲ့လိုဟိုတငယ်ချင်းတို့မျိုးလည်းပေါင်းတယ်အဲအမေနဲ့တော့တငယ်ချင်းတိမပေါင်းဖြစ်ဘူးနော်အဖေကကြတော့အဲတခါလေကြားလို့ရှိရင်အဖေနဲ့စိတ်တက်ချင်းအရန်တူရယ်စိတ်တက်ချင်းတူရယ်ဆိုစိတ်ဆက်တာချင်းတူတော့တခါကျနှစ်ယောက်တက်မိတယ်လို့ဖြစ်တော့အဲ့လိုမျိုးဆိုတော့တိတ်မစားရဲဘူးသူကကြတာလို့အမှုကညာလို့တော့ဟောဒီအားပေးတာအဲ့ဒါလေးလည်းတော်ပြီးပေါင်းတယ်အားပေးတာဆိုတော့အစားတော့ပုံမှန်ပဲပေါ့နော်အဲဒါပေမဲ့အမေကအဖေကိုနားသွင်းတာနားသွင်းတာအားပေးအဲ့ဖေးတဲ့အားပေးတဲ့แฟนဖြစ်သွားအောင်เนาะအစားတော့အမေကအရင်ပို့အားပေးတယ်ဘာပဲလုပ်လို့ဘာပဲလုပ်လို့အမြဲ support လုပ်တယ်အမေမှမဟုတ်တမိသားစုလုံးပါဗောနော်အဥမာပထမဆုံးကြော်ညာထွက်လာပြီဆိုအဲ့ကြော်ညာရဲ့ product ကိုတိုင်လုံးဝယ်သုံးပေးတာမျိုးလို့အဲ့လိုမျိုးတွေသူတို့က support အရင်လုပ်ပေးတယ်နောက်လမ်းမှာပေပုတ်တွေတက်လာလို့ရှင်တက်ပုံတွေရိုက်အဲ့လိုပြီးအဖွားဆိုလို့ရှင်အဖွားကတော့ဆုံးသွားပြီဗောနော်အဖွားရှိတော့ဆို you know ထွက်တဲ့ဟိုညာအတွက်စာအုပ်လေးရညနှုန်းတပုံနဲ့ထွက်ထားတာလေအဲ့ဒါဈေးထက်သူဝယ်နေကြသူ့ရဲ့ဟိုဖောက်တယ်ဆိုင်နေပေါ့အဲ့လိုမျိုးတွေကိုသူလိုက်ဝေတာသူမြေးလေးရဲ့ poster ဆိုပြီးအဲ့လိုမျိုးဆိုဈေးထက်လူတွေအကုန်လုံးကအဲညနှုန်းမင်းသမီးလောက်တာတိပြွားပြီးသားဖြစ်သွားအဲ့လိုမျိုးအဲဘယ်လိုပြော marketing ဆင်ပေးရအောင်နော်အဖွားအဲ့လိုမျိုးတိုင်းတော့ support လုပ်တယ်အဖေတင်းမောသားဆိုတိတွေ့တဲ့ချိန်ကတော့နည်းတာပေါ့နည်းရနည်းရအမှတ်တရလေးရရှိနေလို့ပဲပပနဲ့အမှတ်တရတွေကအများကြီးရှိအခုတတိမတ်မိနေတာဆိုလို့ရှိရင်အပပပပဟိုပြန်ရောက်ခါစားပေါ့နော်အဖေကကျွန်တော်3လလောက်အရွယ်3လအရွယ်ဆိုတော့မဟုတ်ဘိုက်ထဲက3လအရွယ်ပေါ့နော်ဘိုက်ထဲ3လအရွယ်မှာပပကဂျပန်အလုပ်လုပ်ဖို့ထွက်သွားတယ်အသက်9နှစ်ပြည့်တော့မှပြန်လာတယ်ပေါ့နော်ပြန်လာတဲ့အချိန်မှာဘလို့ဖြစ်လဲဆိုတော့အဲညဘာလဲကျွန်တော်ညတို့သူကဖျားစာတင်ပြီးအဲ့တော့ပန်းမြ24ပစ္စည်းလာမသိဟီတူပစ္စည်းပါအဲ့ဒါကိုတင်ပြီးရညအိတ်ခါနေမှာနှုတ်တိုက်တင်ပြီးတာပြီးလိုက်ပြီးတော့ပြောင်းပြပြဆိုရဲအဲ့လိုမျိုးပြန်ဆန်းတာပေါ့သူကညံရီကိုဆန်းတာအဲ့ဒီမှာပထမဆုံးအနေနဲ့ပြောင်းပြပြဆိုတော့အောင်မြင်သွားအရင် shock ဖြစ်သွားပါဖေကငါသမီးလေးညံကောင်းလိုက်တာကြီးလိုက်ရင်ဘာလို့ညာလို့ပေါ့နော်သူကအဲ့လိုမျိုးနဲ့သူ့မျိုးတွေအကုန်လိုက်ကြွားတာသမီးလေး24ပစ္စည်းကိုအစအဆုံးနဲ့ရတယ်ပြောင်းပြန်လည်းရတယ်ဆိုပြီးအဲ့တော့အမြင်ကသူကအဲ့လိုဒီ brain test တွေနဲ့အမြင်ကသူကအဲ့လိုမျိုးလုပ်ပြရသူငငယ်ကဆိုအဲ့အမတ်တဲ့အမြင်ရှိရပေါ့နော် game တွေကစားညံစန်းနေအဲ့လိုမျိုးဖြေတာမျိုးရှိရဟဲ့အခုကျတော့ဘယ်လိုလောက်တော့ကံမန်းစီပြန်ဖြစ်သွားမယ်အစတော့6လပိုင်းပြန်လာမယ်လို့ထားပဲအင်းပေါ့အဲ့ဒါတော့ဒီနိုင်ငံရဲ့ rules အရာပေါ့နော်ဒီလအထဲမှာမဟုတ်ရင်လည်းနောက်လလောက်ဆိုပြန်လာရတော့မလို့ထင်ပါတယ်ဟုတ်ဒီလိုရအောင်လေဒီ quarantine ကဝင်ရမှာပဲဝင်ရမှာပါလူလေးစိတ်ပူတယ်အဖေကအဲ့ဒါ तू ကတခါကြီးကြာလို့ရှိရင်အရန်စိတ်ကအားငယ်သွားတယ်အားပျော့တတ်တယ်ပေါ့နော်ပြီးရင် तू တင်းဖောက်လိုက်လို့ရှိရင်အမြဲဟိုဘယ်လိုပြောမလဲအရှိတစ်ခေါက်လိုက်တော့ဆိုတင်းဖောက်မှတော့အသေးတန်ဖြစ်တာheart attack လိုမျိုးဖြစ်ပြီးတော့အဲ့လိုမျိုးအသေးအတန်းလေးဖြစ်ပြီးတော့အဲ့လိုအိတ်ကလေးအရင်အားငယ်တော့ကအရင်အားငယ်တော့ဒီကလူရတယ်စိတ်ပူပေါ့နော်ပြီးတော့ပြန်လာတော့သူမနေနိုင်ဘူးပြန်တက်တယ်
ပြန်တက်တယ်အဲ့လိုအခုလော့ကဒေါင်းမိတော့เนาะအဲ့လိုအများအများအဲ့လိုဖြစ်နေရောဒီကောက်ပြန်လာရင်တော့သူ့ပေးမတက်တော့ဘူးဆိုပြီးအဲ့လိုမျိုးအကောင်တော့စဉ်းစားထားတော့အဲ့လိုမျိုးတော့ရှိတယ်ဟုတ်ပြန်လာလို့ရှိရင်ရောဘာတွေပါလာလဲညီမျိုးတက်ဆိုအမြင်တယ်ပပဟို technical ပစ္စည်းဝယ်ရအရင်အားတန်ညီမျိုးဆိုဖုန်းဆိုတတလုံးကိုပါတော့မဝယ်ဘူးเนาะအဖေဝယ်ခိုင်းတယ်အမြင်တယ်ကွန်ပျူတာတွေပါပါလာတက်တယ်သူဝယ်ပေးရောเนาะအဲ့လိုမျိုးအဲတခါကြောက်တယ်လည်းကိုဝယ်ပေးရမဟုတ်ဘူးမိမဟုတ်ဝယ်ပေးရကိုကဖြတ်လူအဲ့လိုပပပြန်လာတယ်အမြင်တယ်ပါလာတက်တာအဲ့လိုမျိုးဟိုပစ္စည်းအစ်စ်ထွက်ပြီဆိုသူကအဲ့လိုမျိုးလေးကြိုကြိုဝယ်ထားတက်တယ်ပေါ့နော်အဲ့ဒါလေးအမြင်ပါလာတက်တယ်ဟုတ်